ဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့ဝါဒကိုဖတ်ကြည့်ကြပါမယ်ဆိုတော့ဝါဒဝင်ကာလတတိယပတ်တနင်္လာနေ့မှာသခင်ခရစ်တော်သူ့ရဲ့နေရင်မျိုးဖြစ်တဲ့နာဇရဲမျိုးကိုသူရောက်ရှိလာတယ်သို့တော့သူ့ရဲ့မျိုးသူမျိုးသားတွေရဲ့တန်တရာနဲ့တုံ့ပြန်ခြင်းကိုခံရတဲ့အကြောင်းသခင်ခရစ်တော်ကနေပြီးတော့မှအဲ့ဒီမျိုးသူမျိုးသားတွေကို ဘေပရောဖက်မှာမိမိနေရင်မျိုးတွင်မျက်နှာမရဆိုတဲ့အကြောင်းကိုပြောကြခဲ့ပြီးမယုံကြည်သူတွေဂျေဇုတော်မခံစားရဘူးဆိုတဲ့အကြောင်းကိုရဲရင်စွာဟောကြားခဲ့တာကိုကြားနာခဲ့ရတယ်။ဒါကြောင့်မို့လို့အများကောင်းကျိုးတည်ဖို့သူမေတ္တာတရားလမ်းပြသူအမှန်တရားဟောကြားသူတရားမျှတမှုရှာဖွေသူတွေမှာကြုံတွေ့ရတတ်တာကတခါတရံမိမိနဲ့အနီးဆက်ဆုံးမှရှိနေတဲ့သူတွေမိတ်ဆွေရင်းညီကိုမောင်နှမတွေကအစ လက်မခံငင်းပယ်တာကိုခံကြရမယ်။တစ္ဆာဖောက်တာကိုခံကြရမယ်။အဲဒီလိုအခါမျိုးမှာမယုံကြည်သူတွေရဲ့အပြုအမူတွေကိုထဲပြီးစဉ်းစားမနေပဲမိမိရဲ့ယက်တီချက်ဖြစ်တဲ့အမှန်တရားပဲတရားမျှတမှုပဲမေတ္တာတရားလမ်းပြသူဆိုတဲ့အရာတွေကိုဆက်လက်စုတ်ကင်ထားပြီးမေတ္တာတရားအမှန်တရားပြသူအဖြစ်သာဆက်လက်သူတို့ဘာကောင်းကျိုးတည်သွားဖို့ လက်မခံသူတွေဟာသူတို့အပြစ်သူတို့အကျိုးအတိုင်းသူတို့ရရှိကြလိမ့်မယ်ဆိုတာကိုတွင်တင်ချဖို့သခင်ခရစ်တော်ဆုံးမနေခြင်းဖြစ်တယ်။ကျွန်တော်တို့ရဲ့အသက်တာမှာလဲအမှန်တရားလမ်းပြသူမေတ္တာတရားလမ်းပြသူတရားမျှတမှုတွင်တင်ပေးသူတွေကိုတန်တရားမရှိပဲလက်ခံနိုင်ဖို့ငါနဲ့အတွေးခေါ်မတူလို့ငါနဲ့အမြင်မတူလို့ငါလိုချင်တာမရလို့ငါလက်ခံနိုင်တဲ့ အတိုင်းတာထိမရောက်လို့ငါမယုံကြည်ဘူးဆိုတာထက်ဒီလိုကောင်းတဲ့ပုဂ္ဂိုလ်တယောက်စီကငါဘာတွေရလိုက်တယ်ဆိုတာကိုသာလင်အဓိကထားပြီးတတိတရားနဲ့ပွေဖန်ပိုင်းခြားနိုင်သူတွေဖြစ်အောင်ကြိုးစားသွားကြပါစို့။ဓမ္မမိတ်ဆွေပေါင်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေ။